မင်္ဂလာပါရှင်ချိုး foreign language center မှာဇူဇူပါတယ်ဒီနေ့ကျွန်မပြောပြပေးခြင်းတဲ့အကြောင်းအရာလေးကတော့ N1 grammar ပညာဒဏ္ဍာ D1 လေးပဲဖြစ်ပါတယ်ဒီနေ့ရဲ့ grammar နံပါတ် 1 ကလေးကတော့ဇုခုမေမြန်မာလိုကတော့ဂျီပဲဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်ရှင်အားလုံးပဲကျွန်မနဲ့အတူတူလိုက်ကြည့်လိုက်ရအောင်နော်ဇုခုမေရဲ့ grammar ပုံစံလေးကတော့နောင်အပေါင်းဇုခုမေအဓိပ္ပာယ် လီကတော့ပကာရီနဲ့တူပါတယ်ဂျီပဲဆိုတဲ့အဓိပ္ပာယ်ဖြစ်ပါတယ်ရှင်နံပါတ်1ကတော့ကျောနော့ဖုကုဆိုဝါခူရောဇုခုမေတာကျောနော့ဆိုတာကဒီနေ့ရဲ့ဖုကုဆိုဝါအဝိစာတွေကခူရောဇုခုမေတာအနောက်ရောင်ဂျီပဲဖြစ်ပါတယ်နံပါတ်2ကတော့ကိုတိုးရှိဝါရှီယာဝါဆဲဇုခုမေဒတာဒီနှစ်ကတော့ပျော်စရာကြီးပဲဖြစ်ခဲ့ပါတယ် ရှိခရှိချင်းစေးဝါဆိုတာကဒါပေမဲ့လူဘဝလောကကပေါ့နော်ယောဤကုတုစုခုမေဒေဝနိုင်ကောင်းမွန်တဲ့အရာတွေကြီးပဲတော့မဟုတ်ပါဘူးလို့ပြောတာဖြစ်ပါတယ်စုခုမေဆိုတာကဣပိုက်တက္ဆာအများကြီးပေါ့နော်အဲ့လိုအကြောင်းအရာဥမာကောင်းမွန်နေဆိုလို့ရှိရင်ကောင်းမွန်တဲ့အကြောင်းအရာတွေအများကြီးပဲအဲ့လိုမျိုးအကြောင်းအရာတွေကိုပြောချင်တဲ့အခါမှာသုံးပါတယ်အဆုံးထိကြည့်ပြန်အတွက်ကျေးဇူးများရေးတင်ပါတယ်ရှင်ချိုင်း